ရန်ကုန်တက္ကသိုလ်98နှစ်မြောက်ရာပြည့်အကျိုးဆောင်ဈေးပွဲတော်မှာခေဆက်ဆက်စာရေးဆရာကြီးတွေရဲ့ရှားပါးလက်ရည်မှုတွေနဲ့19ရာစုအတွင်းထုတ်ဝေခဲ့တဲ့ရှားပါးစာအုပ်တွေကိုခင်းကျင်းပြသထားပြီးစာအုပ်ဆိုင်ပေါင်း100ကျော်လဲပါဝင်ရောင်းချနေပါတယ်။အဲဒီစာအုပ်ပြပွဲနဲ့စာအုပ်ဈေးရောင်းပွဲတော်ကိုဒီဇင်ဘာလ10ရက်နေ့ကနေဒီဇင်ဘာလ17ရက်အထိရန်ကုန်တက္ကသိုလ်စာကြည့်တိုင်းရှိအဓိပတိလမ်းနဲ့တစ်ပုတ်ပင်တဝိုက်မှာပြုလုပ်နေတာပဲဖြစ်ပါတယ်။ပွဲတော်အတွင်းမှာစာပေတိုက်100ကျော်ကစာအုပ်တွေပြသထားပြီးအထူးလျှော့ဈေးနှုန်းနဲ့မနက်9နာရီကနေညနေ9နာရီအထိရောင်းချပေးနေတယ်လို့သိရပါဗျ။အဆိုပါပွဲတော်မှာမြန်မာစာပေအခရာတင်ဖြစ်ပေါ်လာတဲ့အကြောင်းအရာတွေကိုဗကြီကားနဲ့တရုတ်ဖော်ပြသထားပြီးရှေးဟောင်းစာပေနဲ့ရှားပါးစာအုပ်တွေကိုမတိန်ခေါ်စေဖို့အတွက်ရန်ကုန်တက္ကသိုလ်စာကြည့်တိုင်းမှာအခုလိုပြကန်းဖွင့်လင်းပြသထားတာဖြစ်တယ်လို့လက်ထောက်စာကြည့်တိုင်းမှဒေါ်မီမီခင်ကအခုလိုပြောပါဗျ။မှန်လို့ကတော့ဒီရန်ကုန်တက္ကသိုလ်မှာရှိရတဲ့ရန်ကုန်တက္ကသိုလ်နဲ့စာကြည့်တိုင်းလို့ဆိုတာခွဲခြားလို့မရပါဘူး။ရန်ကုန်တက္ကသိုလ်မှာစာကြည့်တိုင်းတစ်ခုအနေနဲ့ရှိပါတယ်။အခုရန်ကုန်တက္ကသိုလ်ကြီးကမကြိုင်ခင်မှာ100ပြည့်တော့မယ်အတွက်ကျမတို့ကဒီ100ကိုကြိုးဆိုခဲ့နေတဲ့ပြကန်းများအပြုလုပ်ပါတယ်။ပြန်လိုက်ပြုလုပ်တာဆိုရင်ကျမတို့ကဒီနှစ်ဆို3နှစ်ပြည့်ပြီပေါ့နော်။3နှစ်ပြည့်ရကြပြဝင်းရည်ရဲချက်ကတော့ဒီပေါ့ဆာဘတ်စိတ်နှစ်တင်ဖို့ရေနောက်ပြီးတော့ဒီရှင်းအောင်စာပြီးဒီဆာဘတ်စာအုပ်ဒီဘူးမတင်တော့စေအတွက်ရေနောက်ပြီးတော့ဒီစာပြီးကိုဝါသနာပါတဲ့ပညာရှင်တွေတိတိတိညာလာရောက်လေးလာဖို့အတွက်နော်ကြီးရွယ်ပြီးတော့ဒီပြကန်းကိုပြသထားပါတယ်ရန်ကုန်တက္ကသိုလ်စာကြည့်တိုင်းမှာဘာသာရပ်မျိုးစုံစာအုပ်တွေကိုစုဆောင်းထားပြီးစာအုပ်ပေါင်း3000ကျော်ရှိတယ်လို့သိရပါဗျ။ရန်ကုန်တက္ကသိုလ်စာကြည့်တိုင်းဟာရန်ကုန်တက္ကသိုလ်ရဲ့စီမံခန့်ခွဲမှုအောက်မှာရှိပြီးရန်ကုန်တက္ကသိုလ်အတွက်အဓိကပံ့ပိုးပေးရတဲ့စာကြည့်တိုင်းကြီးလည်းဖြစ်ပါဗျ။ရန်ကုန်တက္ကသိုလ်ကို1920ခုနှစ်မှာစတင်ဖွင့်လှစ်ခဲ့ပြီး1928ခုနှစ်မှာရန်ကုန်တက္ကသိုလ်စာကြည့်တိုင်းစတင်ပေါ်ပေါက်လာခဲ့တာဖြစ်ပါဗျ။1964ခုနှစ်မှာတက္ကသိုလ်များဗဟိုစာကြည့်တိုင်းဆိုပြီးအမည်ပြောင်းလာခဲ့ပြီး1989ခုနှစ်မှာရန်ကုန်တက္ကသိုလ်စာကြည့်တိုင်းနဲ့တက္ကသိုလ်များဗဟိုစာကြည့်တိုင်းအဖြစ်စာကြည့်တိုင်းနှစ်ခုခွဲထုတ်ခဲ့တာဖြစ်ပါတယ်တက္ကသိုလ်များဗဟိုစာကြည့်တိုင်းကိုအဆင့်မြင့်ပညာဦးစီးဌာနကစီမံခန့်ခွဲနေတဲ့စာကြည့်တိုင်းဖြစ်တယ်လို့သိရပါတယ်